မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းရဲ့ International Silly News ကနေကနေပြန်လည်ကြိုဆိုလိုက်ပါတယ်မြန်မာပလက်ဖောင်းရဲ့ International Silly News ကနေမှာဆိုရင်ခနာကိုတဝက်လောက်ဝိတ်ကြပြီးမမတ်မိလောက်အောင်ဖြစ်သွားတဲ့အဆိုတော်အတဲအကြောင်းကိုတင်ဆက်ပေးပါမယ်ဆိုရှယ်မီဒီယာနဲ့အချိန်တော်လေးကြာအဆက်ပြတ်နေခဲ့ပြီးတဲ့နောက် Hello တခြင်းပါရှင်အဆိုတော်အတဲကိုအံ့အားသင့်စရာများတဲ့အတူ Instagram ပေါ်မှာပြန်လည်မြင်တွေ့လာရပါတယ်ပြီးခဲ့တဲ့ရက်တတပတ်အင်ကာနေ့မေလ9ရက်နေ့တုန်းကသူမရဲ့အသက်32နှစ်မွေးနေ့ပွဲအတွက်တစ်ပုံနဲ့အမတ်တရ post တစ်ခုကိုတင်ထားခဲ့ပါတယ်အတဲကပြီးခဲ့တဲ့နှစ်ဒီဇင်ဘာလကစပြီးဆိုရှယ်မီဒီယာပလက်ဖောင်းကနေပြောင်းနေခဲ့တာဖြစ်ပါတယ်အခုပြန်လည်မြင်တွေ့လာရတဲ့အချိန်မှာတော့သူမရဲ့မယုံကြည်နိုင်လောက်အောင်ကိုပြောင်းလဲသွားမှုတွေနဲ့ပရိသတ်တွေကိုအံ့အားသင်စေခဲ့ပါတယ်အမဲရောင်ဒူအထက်ကောင်ဝင်ကိုဝစ်ဆင်ထားပြီးတော့ရွှေအိုရောင်စပင်နဲ့အစရကမမတ်မီလောက်အောင်ကိုပြောင်းလဲသွားခဲ့ပါတယ်။ဟိုးရခင်တုံးကသူမရဲ့ပြည့်ပြည့်ဖောင်းဖောင်းဘော်ဒီလေးရဲ့တဝက်လောက်တောင်မရှိတော့တဲ့တော်တော်လျော့လျော့ကျင့်လင့်နေတဲ့ခန္ဓာကိုယ်ပြောင်းလဲမှုကိုမြင်တွေ့ရပါတယ်။ကိုယ်အလေးချိန်ပေါင်100ခန့်လောက်ဝိတ်ကျသွားတဲ့ဆိုတဲ့သတင်းတွေနဲ့အတူအတဲရဲ့ခန္ဓာကိုယ်နေဟန်ထားပြောင်းလဲသွားတဲ့ဆိုတဲ့သတင်းတွေကအစောပိုင်းတုန်းကလည်းထွက်ရှိခဲ့ပူပါတယ်။မေလ9ရက်နေ့မှာသူမရဲ့မွေးနေ့ပွဲအထိမ်းအမှတ်နဲ့အတူထွက်ရှိလာတဲ့ဓာတ်ပုံထဲမှာဆိုရင်လေအတဲကိုအပြောင်းလဲတွေအများပြားနဲ့မြင်တွေ့ခဲ့ရလို့ပရိသတ်တွေကတန်တောဖြစ်နေခဲ့ကြပါတယ်။ကလေးတယောက်မိခင်အစောရကသူမရဲ့ follower 33သန်းကိုလည်းကျမရဲ့မွေးနေ့မှာချစ်ချင်းမေတ္တာတွေပေးလို့ကျေးဇူးတင်ပါတယ်။အခုလိုအခက်အခဲဖြစ်ပေါ်နေတဲ့ကာလမှာနေအိမ်ထဲမှာပဲလုံလုံခြုံခြုံနေကြလိမ့်မယ်လို့ကျမထင်ပါတယ်လို့យေတာထားပါတယ်။နောက်ပြီးတော့အင်္ဂလိပ်အဆိုရှင်အတဲကကိုရိုနာဗိုင်းရပ်စ်နဲ့ရှည်တန်းကဥဆောင်တိုက်ဖျက်နေတဲ့ကျန်းမာရေးအမှုတန်းတွေအားလုံးကိုလည်းချီးကျူးလေးစားပါတယ်ဆိုတဲ့အကြောင်းကိုရေးသားခဲ့ပါတယ်အတန်ပါဝါအကောင်းကောင်းနဲ့အခြေရေးအကြောင်းတွေကိုပရိသတ်ရှင်နွဲအရောက်ခံစားရအောင်တီးဆိုပေးနိုင်တဲ့ဝဝတတုံမင်းကလေးကနေအခုပြန်ကြည့်လိုက်တော့တွေ့လျော့မင်းကလေးကအတဲမဟုတ်ရဲ့လားလို့မေးယူရလောက်တဲ့အထီးပါပဲတီတီတတာကိုပြောင်းလဲသွားပြီးတော့ကိုလေးချင်းအများပြားကြသွားတဲ့သူမရဲ့ပုံစံကိုမယုံကြည်နိုင်အံ့ဩကြလုံးလို့သူမရဲ့ post အောက်မှာအနုပညာရှင်အတိုင်းဝိုင်းမိတ်ဆွေတွေကလည်းမှတ်ချက်ပေးရေးသားထားကြပါတယ်မော်ဒယ်ခရစ်စီတိုင်းကန်ကဒါကနောက်နေတယ်လို့လောင်ထင်ရတယ်လို့ဆိုပါတယ်မိသားတွန်ဟန်စ်ရဲ့ဇနီးဖြစ်သူရီတာရီဆန်ကလည်းပျော်ရွှင်စရာမွေးနေ့လေးဖြစ်ပါစေဆိုတာနဲ့အချစ်တွေအများကြီးပေးလိုက်တယ်ဆိုတဲ့အကြောင်းအရန်ကိုချီးကောင်းပြီးတော့လှပနေတယ်ဆိုတဲ့အကြောင်းကိုရေးသားထားပါတယ်ဒီကနေ့တနေ့မွေးနေ့တုန်းကဆိုရင်လေအတဲက Instagram စာမျက်နှာပေါ်မှာသူမရဲ့အသက်30နှစ်အပိုင်းခြားအချိန်တွေကအတော့ကိုခက်ခဲပင်ပန်းခဲ့တယ်ဆိုတဲ့အကြောင်းပြဿနာတွေနဲ့အခက်အခဲတွေကိုကိုယ်တိုင်သင်ယူဖို့ကြုံခဲ့ရတယ်ဆိုတဲ့အကြောင်းကိုရေးသားထားပါတယ်အဒီတုန်းကတော့အစောရကသူမရဲ့ခင်မုန်းတဲ့နဲ့အိမ်နိုင်ငယ်ပြိုကွဲလိုက်တယ်ဆိုတဲ့အကြောင်းကိုရည်ရွယ်ပြီးရေးသားခဲ့တာဖြစ်နိုင်တယ်လို့သတင်းတွေကရေးသားထားကြပါတယ်ဒီကနေ့တနှစ်တုန်းကခင်မုန်းဖြစ်သူဆိုင်မွန်နိုကီနဲ့သုံးနှစ်တာအိမ်တော်ရိတ်ကိုအဆုံးတက်လိုက်ပြီးဆိုတဲ့အကြောင်းကိုလည်းအသိပေးခဲ့ပါတယ်သူတို့နှစ်ဦးသားရဲ့အိမ်တော်သက်သုံးနှစ်အတွင်းမှာသားလေးတစ်ဦးလည်းရခဲ့ပါတယ်ဒီတော့ဆိုရအများပြပိုင်ဆိုင်ထားတဲ့အစောရကသူမရဲ့ကိုယ်ပိုင်ဘဝနေထိုင်မှုပုံစံတွေအကြောင်းနဲ့ပတ်သက်ပြီးလူသိစေချင်တာမျိုးတွေမဖြစ်စေချင်တဲ့သူဖြစ်တာကြောင့်သူမရဲ့ကိုယ်အလေးချိန်ရော့ကျသွားတဲ့အကြောင်းကိုဓာတ်ရိုက်ထုတ်ဖော်ပြောကြားခြင်းတွေလည်းမရှိခဲ့ပါဘူးပြီးခဲ့တဲ့တစ်နှစ်ကလည်းခန္ဓာကိုယ်အပြောင်းအလဲတွေအကြောင်းကိုဖုံးကွယ်ခဲ့ပါတယ်အော်တိုဘာလာတော့ကတော့သူမရဲ့ Instagram post တစ်ခုမှာသူမအနေနဲ့ငိုကြွေးရခြင်းတွေနဲ့အသားကျခဲ့ပြီးတဲ့နောက်အခုတော့အားကစားလုပ်ပြီးတော့ချွေးတွေပြန်နေပါပြီလို့ရေးသားထားပါတယ်။ကိုယ်အလေးချိန်ချော့ချဖို့အစားအသောက်ကျွမ်းကျင်ပညာရှင်တဦးနဲ့လည်းတိုင်ပင်ပြီးအကြံဉာဏ်ယူစားသောက်နေထိုင်ကအားကစားလေ့ကျင့်ခန်းတွေလည်းလိုက်စားခဲ့တယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်။